တယ်ကျေးဇူးတင်ပါပြိတ္တမများအားလုံးဝင်မင်္ဂလာပါရှင်ဇေနုတ်တင်တင်ပြီးအည်သွေးကောင်းမွန်တဲ့နာမည်ကျော် Batch Clothing Brand ရဲ့ကိုးဆိုင်မြောက်ဆိုင်ပွဲကိုဆိုလို့ရှိရင်တော့မြန်မာပလာဇာရဲ့ပထမဆုံးထပ်မှဖွင့်လှစ်လိုက်ပြီးပဲဖြစ်ပါတယ် Batch မြန်မာရဲ့ကိုးဆိုင်မြောက်ဆိုင်ပွဲကိုဒီကနေ့ဇွန်လ14ရက်နေ့မှာမြန်မာပလာဇာမှာပြုလုပ်ကျင်းပနေတာပဲဖြစ်ပါတယ်အထူးစီစဉ်တွေအနေနဲ့ကတော့ဆိုင်ပွဲပေါ်မှာပထမဦးဆုံးလာရောက်ဝယ်ယူတဲ့အယောက်30ကိုအထူး promotion တွေပေးသွားအောင်ပါပဲဖြစ်ပါတယ်ဒါကြောင့်မို့ Batch မြန်မာရဲ့အမိုက်စားဒီဇိုင်းတွေကိုနာနာနဲ့အတူတူကြည့်လိုက်ရအောင်နော်လူတွေကဟို fitting ကြောင် fit ကြောင်တရားရွေးထားပါတယ်ရှင်အာ9000ကျပ်ဝင် member card ပေးရအခုအမတို့ member card လူ1000ကျော်ရဒီတနေ့မှစအမတို့ဒီ member card system ပြီးွားရင် of member card ရလို့ 5% ရပြီးွားရင် member card တစ်ခါလေးအမတို့ promotion လုပ်တဲ့အချိန်မှာပုံမှန်ဟိုဥပမာ 10% ရတဲ့လူဆိုရင်အဲ့ထပ်ပုံမှန်ထပ်ပို့ရ additional percentage လေးရ
ဒီနေ့ကျွန်တော်တို့ရဲ့ဒီဇိုင်းတွေများရဲ့ bench ကိုရွေးချယ်ပြီးဝတ်ဆင်မယ်ဆိုလို့ရှိရင်တော့ကိုယ့်ရဲ့ style တွေလုံးဝပြောစရာမလိုတော့ပါဘူးเนาะ bench brand နဲ့ဆိုရင် style ကလည်းမှာ smart လဲကြပြီးတော့ကိုကိုကိုယုံကြည်မှုပုံမှုရှိလာတာကြောင့်ညီမပြသမှာဖွင့်လှစ်ထားတဲ့ဆိုင်ဝတ်ကိုလာရဖို့အတွက်ဖိတ်ခေါ်လိုက်ပါတယ်ရှင်